ကဲကြက်သားကြိုက်တဲ့ချစ်ညစ်ကူတွေအတွက်ဒီနေ့မှာတော့စားလို့အရန်ကိုမှကောင်းပြီချက်ရတာလည်းအရန်ကိုမှလွယ်ကူရိုးရှင်းတဲ့ကြက်သားစပလင်အရေးဆန်းဟင်းအိုးလေးတူလာပြီးတော့မျှဝေပေးပါမယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ချက်နီလေးကိုလိုက်ကြည့်လိုက်အောင်ပစ္စည်းလေးတွေကိုအစင်သစ်ပြင်ထားပေးပါအရင်ဦးဆုံးအိုးလေးထဲမှာစီလေးအသင့်တစ်လောက်ထည့်ပေးပါမယ်ကြက်သားကိုအင်ဂျင်နဲ့ချက်လို့ရတယ်လို့ဥကုန်ချက်နဲ့ချက်လို့ရပါတယ်ဒီနေ့ဥကုန်ချက်ကိုတုံးထားတာအတွက်ကြောင့်အစီအစဉ်နဲ့များပါတယ်စီလေးအနှဲငယ်ပူလာပြီဆိုရင်တော့မညံ့ညက်ထောင်းထားတဲ့ကြက်သွန်လေးထည့်ကြက်သွန်လေးနွမ်းသွားပြီဆိုလို့ရှိရင်တော့ကြက်သွန်ပြူနဲ့အစိမ်းမုတ်ရောထောင်းတာလေးထည့်အဆက်လေးကြိုက်တယ်ဆိုလို့ရှိရင်တော့မြုပ်ပြီး6တောက်ကို15တောက်လောက်ထည့်ချက်လို့ရပါတယ်အခုလိုလေကြက်သွန်အနှံ့လေးမွေးလာပြီဆိုလို့ရှိရင်တော့တက်စစ်စစ်ကြအောင်ဆေးရတဲ့ကြက်သားလေးတွေကိုထည့်လို့ရပါပြီအရသာကိုကြတော့စားလေးအနေတော့ထည့်မယ်အသားမုတ်လေးအတင်တင်လောက်ထည့်မယ်နောက်ထပ်ခရုစီလေးပါအနေတော့လောက်ထည့်နံပြရည်အတင်တင်လောက်ထည့်ပဲငန်းပြရည်အနောက်ကိုလည်းအယောင်လေးလားစီဖို့အနေတော့လောက်ပဲထည့်ပေးပါကြက်သားကိုတခါလေးနေပြီးတော့ချက်ချင်တယ်ဆိုလို့ရှိရင်လည်းချက်လို့ရပါတယ်ဒီနေ့ကတော့ဒီကြက်ကိုအချိန်ကြာကြီးချက်ပေးရမှာမို့လို့ကျွန်တော်လုံးပြီးတော့မချက်တော့ပါဘူးအဖုံးလေးကိုလုံးအောင်ပိတ်မယ်မီးလေးဖြည်းဖြည်းလေးနဲ့အချိန်လေးကြာလာလို့ကြက်သားလေးတွေကအခုလိုလေးတင်းကျုပ်လာပြီဆိုလို့ရှိရင်ဟင်းအိုးလေးကမကန်အပေါ်အောက်တစ်ခါလောက်လုံးဝပြီးသွားပြီဆိုလို့ရှိရင်တော့ရင်လေးလေးအတင်းတင်းလောက်ထည့်လို့ရပါပြီကြက်သားဟင်းရဲ့အမွေးတံကိုကြတော့ကျွန်တော်စပလင်လေး3ပင်လောက်ထည့်ပြီးတော့ချက်ထားပါတယ်ဂျင်းမှကြိုက်တယ်ဆိုရင်တော့ဂျင်းလေးပါထည့်ချက်လို့ရပါတယ်အဖုံးလေးကိုလုံးအောင်ပိတ်ပြီးတော့ဟင်းအိုးလေးပပဆူတဲ့အထိတစ်ခါပြန်ပြီးတော့ချက်ပါမယ်ဟင်းအိုးလေးလည်းပပဆူလာပြီးဟင်းရဲ့အရည်လေးလည်းအနေတော့ခန်းသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကြက်သားလေးနူးမနူးအရင်ကြည့်ပြရပါမယ်ကြက်သားလေးမနူးသေးဘူးဆိုလို့ရှိရင်တော့ရင်နွေးလေးအနေတော်လောက်ထပ်ထည့်ပေးပါမယ်ခင်ဗျာမီးလေးပုံမှန်လောက်နဲ့အဖုံးလေးကိုလုံးအောင်ပိတ်ပြီးတော့အချိန်လေးအနေတော်ပေးပြီးချက်ပါမယ်ဟင်းရဲ့အနှံ့လေးလည်းမွေးလာပြီအရည်လေးလည်းအနည်းငယ်ခန်းသွားလို့အသားလေးလည်းကျက်သွားပြီဆိုလို့ရှိရင်တော့ဒီဟင်းအိုးရဲ့အပေါ့ငယ်အရသာကိုကျွန်တော်တို့မြည်လို့ရပါပြီခင်ဗျာရှင်းရှင်းပဲညနေလည်းရောက်ပြီဆိုတော့မတိပဲဒီချက်သားဟင်းလေးကိုကျွန်တော်ကအရေးဆန်းပြီးစားမှာမို့လို့အရေးခန်းချောက်သွားတဲ့အထိကျွန်တော်မချက်ထားပါဘူးတကယ်လို့ချက်ချောက်လေးစားချင်တဲ့ညီကိုတွေအတွက်ဒီထက်ပိုပြီးတော့ချောက်နိုင်အောင်လဲမီးလေးဖြည်းဖြည်းလေးနဲ့ဆက်ချက်ပေးလို့ရပါတယ်ခင်ဗျာအားလုံးမင်္ဂလာပါချက်သားစပလင်ဟင်းလေးနဲ့စားလို့ရပါပြီခင်ဗျာတူးကြတယ်နည်းနည်းတော့စုံနေတယ်ဒီဆွဲနဲ့စားလေးပို့ပြီးတော့အရသာရှိတယ်စားရအောင်ခင်ဗျာတရက်ကင်း花地表စားလို့အရင်မှရတာရှိတဲ့ကြက်သားဟင်းနဲ့လိုက်ပြီးတော့ချက်သားကြည့်ပါခင်ဗျာထပ်ပြီးတော့တင်ပါထပ်ပြီးတော့တွေ့ရအောင်နော်